ใส่ท่าเนี่ยอายุส่งอยู่ในจาเรดูโพยงเป็ดปาเวญาตั่วตาเวซั่วซั่วเมี้ยเมใส่มาหม่ำอยู่ซั่วหลอเนนาคานดูราหิตาอัญญาชูโกเวกุญีไอเมส่งอยู่ในเลดูတဲ့နှလုံးသားမှာကိန်းအောင်လို့သတိတည်သူစင်သောစိတ်ထားနေသူညာရောဆောင်ရွက်နေကြတဲ့သူဘိုးကျုံဖြစ်ပါပဲအများတွေ့တာပဲဆွဆွဲမြဲမြဲစိတ်မှမှတ်อยู่ဆလောနေနာခံလို့ပရာဟိတာအများချိုးကိုပဲကုညီရိုင်းမင်းဆောင်ရွက်နေလေသူလုံးလာကိုစီရှိနေကြသည်တော့ပါတော်လဲမြင့်မြတ်နှလုံးသားမဲနေကြသည်လူတိုင်းမာတီနှလုံးသားကိုစီရှိနေကြသည်တော့ပါတော်လဲဖြူစင်နှလုံးသားမဲနေကြသည်ကျွန်တော်ပြောသည်နှလုံးသားပိုင်ရှင်သည်ရှိတယ်ပရာဟိတနှလုံးသားပိုင်ရှင်တွေ